တငယ်မရင်ကျူးလွန်သူတွေကိုကြီးလေးတဲ့ပြည်တံချမှတ်ပေးဖို့မွန်ကြီးနယ်မော်လမြိုင်မြို့မှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ကြော်ဆိုးသတင်းပေးပို့ထားပါတယ်ခင်ဗျာ။ဒီစင်မှာကိုရဲနေကမွန်ပြည်နယ်မော်လမြိုင်မြို့မှာတငယ်မရင်မူပပရဲအတွက်မြို့တွင်လှည့်လည်ပြီးဆန္ဒထုတ်ဖော်နေကြတာပါ။တငယ်မရင်မူပပရဲကြီးလေးတဲ့ပြည်တံချမှတ်ပေးတငယ်မရင်မူကျူးလွန်သူတွေကိုဆက်ကျင်ကြအနာဂတ်ကလေးတို့ဘဝလုံခြုံရေးဆိုတဲ့ရည်ရွယ်ချက်တွေနဲ့မော်လမြိုင်မြို့တွင်မှာအခုလိုလှည့်လည်ဆန္ဒပြနေကြတာပါ။ဟုတ်ကဲ့ပါဆရာကျွန်တော်တို့အခုဒီမော်လမြိုင်မြို့မှာပါလေတဲငယ်မရေမူပပျောက်နေပတ်သက်ပြီးတော့ဆန္ဒပြနေတာတွေ့ရတယ်အဲ့ဒါဘာကြောင့်ဆန္ဒပြရဲဆိုတာလေဆရာတို့ရဲ့ရွေချက်လေပြောပြပေးပါခင်ဗျာအဓိကရွေချက်ကတော့မော်မီနယ်မော်လမြိုင်မြို့မှာပါဒီနှစ်ပြောမှာပေါ့တဲငယ်မရေမူက28မူလောက်ဖြစ်လာတယ်ဆိုတော့ဒါကပြောရရင်တော့မဖြစ်သင့်ဘူးဖြစ်ထိုင်ဘူးပေါ့ဖြစ်နေမဖြစ်ရတဲ့အတွက်ဒါလူလူကိုတည်တည်နေတာရောသက်ဆိုင်ရာအဆူရတွေရောဒီကိစ္စကိုတိတိယကင်တွယ်စေချင်တဲ့စိတ်ကဆန္ဒနဲ့ကျွန်တော်တို့ဆန္ဒပြဖို့ကြိုးပမ်းနေတယ်တော်ရုံဆိုင်ရာတန်လွင်ဥယျာဉ်ရှိကစတင်ထွက်ခွာလာတဲ့ဒီဆန္ဒထုတ်ပေါ်နေကြတဲ့သူတွေဟာအထက်လမ်းမကတစ်ဆင့်ဗဟုလမ်းမအဲ့ဒီဗဟုလမ်းမမှာရှိတဲ့အစိုးရပြည်내အစိုးရရုံရှိအဲ့ဒီကမှတစ်ဆင့်မော်လမြိုင်မြို့ကန္နာလန်မြို့မှတရာအထိချီတက်ပြီးတော့ဆန္ဒထုတ်ပေါ်သွားကြမှာဖြစ်ပါတယ်ဒီဆန္ဒထုတ်ပေါ်မှုကိုမော်ပြည်내အရပ်ဲ့လူမှုဖွဲ့စည်းနာကွန်ရက်ကဥဆောင်ပြီးတော့ဆန္ဒထုတ်ပေါ်ခဲ့ကြတာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီမှာထဲမှာပါနေဟုတ်ကဲ့မင်္ဂလာပါညီမကြီးဒီမှာအခုလို့ဗာကျဆန္ဒထုတ်ဖော်နေရတယ်ဆိုတာလေးနည်းလောက်ပြောပြပေးပါခင်ဗျာဟုတ်ပါလေညီမဒီလာဖို့အများကြီးရှင်းလာရပါပြီဆိုတော့ညီမပထမအလုံးဒီလိုမျိုးလုပ်ပြပါတော့เนาะအခုတော့ညီမခုနိုင်မှာပြည်ဒီမကြီးရှိတယ်ဆိုတော့သူကညီမနေအများကြီးပါတော့ဟိုဒီလိုမျိုးဖြစ်နေရဲ့ပြဿနာကြီးရဲ့မှာရမို့ကို့ညီမတယောက်အဲ့လိုကို့ညီမတယောက်သာဆိုလို့ရှိရင်ဘယ်လိုမျိုးလုပ်ပေးကြမလဲပေါ့နော်အဲ့ဒါဟိုအဖြစ်ကျလို့ဒီမှာလူလက်ပါဝင်ရအဖြစ်ပါတယ်လူမှုဖွဲ့စည်းကနေပြီးတော့တက္ကသိုလ်မရေမူပပြတဲ့ဆန္ဒထုတ်ပေါ်နေကြတဲ့မော်ပြင်းနယ်မှာ2016ဇန်နဝါရီဆက်ပြီးတော့နိုဝင်ဘာလအထိရဲမှတ်တမ်းအရတက္ကသိုလ်မရေမူပေါင်း29မူရှိနေပြီးတော့အရပဲ့လူမှုဖွဲ့စည်းတွေရဲ့စီးရင်ရတော့မော်ပြင်းနယ်မှာတက္ကသိုလ်မရေမူပေါင်း90ကျော်ရှိနေပါတယ်ကျွန်တော်ကျော်စိုးမော်လမြိုင်ကနေတိုင်းတင်ပြပို့ထားတာပါ